တင်အရန်ပင်ပန်းနေပြီဆိုတာငါသိပါတယ်လောကကြီးကတင့်ကိုကြောခိုင်ပြီးဘသူမှမကူညီနိုင်တဲ့အခါတင်တယောက်တည်းကြိတ်ငုံခေးရတဲ့ညတွေကိုငါအကုန်မြင်တယ်တင်ရဲ့နှလုံးသားတုံလောက်ခြောက်ချပြီးအားငင်နေတာတွေကိုငါသိတာမို့လို့ငါရှိတယ်မကြောက်နဲ့လို့ငါပြောချင်တယ်တင်းရဲ့အတိတ်ကအမားတွေဒဏ်ရာတွေအားလုံးကိုငါရဲ့အသွေးတော်နဲ့ငါဆေးကြောပြီးပြီတင်းဟာအလကားရတဲ့ဘဝမဟုတ်ဘူးငါအသက်နဲ့လေးပြီးဝေထားတဲ့ငါရဲ့အဖို့တန်ယတနာပဲဒါကြောင့်တင်းရဲ့ယာယီခံစားချက်နောက်ကိုမျောပြီးစိတ်တက်မကြပါနဲ့ငါရဲ့ဂတိတော်နောက်ကပတ်တော်ကိုယုံကြည်ပြီးငါရဲ့လက်ကိုမြင့်မြင့်ကင်ထားပါတင့်အတွက်အလားဆုံးသောနေ့ရက်တွေကိုငါပြင်ဆင်ထားပြီးပြီမို့ငါအပေါ်မှာပဲဝမ်းမြောက်ခြင်းနဲ့အားတင်းပြီးပြန်ထားလာပါ